ကျွန်တော်တို့မြင်မှုသမျှထဲမှာအပါဆုံးအမိုက်ဆုံးခေါက်ဖုန်းတစ်လုံးရှိတယ်အဲ့ကောင်ကြောင့်ပြောပြမယ်ဆိုတော့ခေါက်ဖုန်းဆိုတာနော် foldable ဆိုတာပေါ့နော်2024မှာအသစ်ဆန်းရတော့မဟုတ်တော့ဘူးSamsung ကလည်းထုတ်တယ် Oppo ကလည်းထုတ်တယ် Huawei စီကလည်း foldable တွေအများကြီးထွက်တယ်နော်အခုဆို Pixel တွေရောပါတယ်ရော Apple ကလွှင့်ရင်တော်တော်များများသောဖုန်းကုမ္ပဏီတော်တော်များများနှစ်တိုင်းလိုကို foldable တွေထွက်နေပြီနော်ဆိုလို့ကျွန်တော်အဆန်းမဟုတ်တော့ဘူးကျွန်တော်တို့လည်းစမ်းကြိုင်ဘူးလေဒါပေမဲ့ဘယ်ဖုန်းကမှကျွန်တော်ဒီနေ့ပြောပြမယ့်ဖုန်းလိုမျိုးနော် Honor Magic V2 လိုမျိုးကြည့်လိုက်တာနဲ့ foldable ဆိုတာဒါမျိုးဖြစ်နေရမှာဆိုတဲ့ feeling မျိုးမရခဲ့ဘူးဘာဖြစ်လို့လဲဆိုတာကိုနည်းနည်းဆက်ရှင်းပြမယ် Okay TBH Labs နဲ့ကြိုဆိုပါတယ် foldable တစ်လုံးအတွက်နော်အရေးအကြီးဆုံးချက်ထဲမှာ form factor ကအရှိဆုံးကပါတယ်လို့ပြောလို့ရတယ်ဘယ်သူကမှတော့နော်ဖုန်းလေးခောက်လို့ရဖို့အတွက်အရေးကိုတစ်လက်မလောက်ထူတဲ့ဖုန်းကြီးကိုနော်အုတ်ခဲကျိုးလိုမျိုးဖုန်းကြီးကိုအိတ်ကက်ထဲထည့်ပြီးတော့တည်သွားခြင်းမှာမဟုတ် foldable ဖုန်းတွေကပါတဲ့ပိုပါတော့မှပုံမှန်ဖုန်းတစ်လုံးရဲ့အထူလောက်ရဖို့ဖြစ်နိုင်မှာပေါ့နော်အဲ့လိုဖြစ်အောင်လဲလူတိုင်းစူးစမ်းနေကြတာအဲ့လိုပါအောင်လုပ်လာကြတဲ့အထဲမှာဒီ Magic V2 ကလောလောဆယ်မှာတာမန်ဖုန်းတစ်လုံးနဲ့အနီးဆက်ဆုံးပဲဘာလို့လဲဆိုတော့သူ့ရဲ့အထူကခောက်ထားတဲ့အချိန်မှာ 9.9 mm ပဲရှိတယ် Samsung ရဲ့ဒီ 45 ပေါ့နော်အဲ့ကောင်က 13.4 mm ရှိတယ်ပြီးတော့ Oppo Find and 3ရဲ့အထူက 11.7 mm ရှိတယ်အဲ့နှစ်ကောင်လုံးထက်တိတိတတာကိုပိုပါတယ်မြင်သာအောင်ပြောရမယ်ဆိုလို့ရှိရင် iPhone 15 Pro ရဲ့အထူက 8.3 mm ရှိတယ်ဆိုဒီကောင်က foldable မဟုတ်တဲ့ flagship phone တစ်လုံးထက် 1.5 mm ဝန်းကျင်လောက်ပဲပို့ထူတယ်အဲ့ဒါကိုမှသူကဘေးပေါင်တွေကိုနည်းနည်းလေး cut flow ပေးထားတဲ့ခါကျတော့ကန်ရတာမှလည်းအဲ့လိုထူတယ်လို့မထင်ရတော့ပြန်ဘူးဖြန်းချလိုက်ရင်လည်း 4.7 mm ဆိုတာလုံးဝစက်ကူတာလောက်ပဲရှိတယ်ခုမြင်ရတဲ့အတိုင်းပဲလုံးဝပါချက်လေးပါချက်တောင်ဖြစ်တယ်ပြားချက်လေးထူးဆန်းတာကဒီလောက်ထိပါကတ်နေတာတော့မှကန်ရတာတောင်းတောင်းတင်းတင်းရှိနေနေတာပဲလှုပ်စီနဲ့ flex ဖြစ်နေတာမျိုးလည်းမရှိသလိုမတော်တဆဖိမိသွားရင်တော့မှကျိုးသွားလောက်တယ်ဆိုတဲ့ခံစားချက်မျိုးမရဘူးမကျိုးလို့ပြောတာမဟုတ်ဘူးเนาะပြီးတော့မှဒီ TBH ကမကျိုးဘူးဆိုလို့ကျွန်တော်ကတော့ချိုးချပလိုက်ပြီးတော့လာမလုံးနဲ့ကျွန်တော်နဲ့မဆိုင်ဘူးโอเคဆိုတော့ဘာဖြစ်လို့ဒီကောင်ကဒီလိုမိုက်ရတာလဲအဓိကကသူက frame ကို magnesium alloy frame သုံးထားတာ hinge နေရာမှာကျတော့ titanium alloy သုံးထားတာပြီးတော့ hinge ကအချိန်ပေါင်း4သိန်းနီးပါးခောက်တာဖြန့်တာခံနိုင်မယ်လို့ကြေညာထားတယ်ဒါပေမဲ့ hinge design မှာတိတ်အားမရတဲ့အပိုင်းတွေတော့ရှိတယ်တချို့နေရာတွေမှာပြောတဲ့အခါကျတော့ခောက်ပြီးတော့ထောင်ထားလိုက်မယ်ဆိုလို့ရှိရင် angle အများကြီးတော့မရဘူးဥပမာ video call ပြောမယ်တော့ဘာလို့ဆိုလို့ရှိရင်အနောက်ကိုလှန်ချလိုက်ရင်120 degree ဝန်းကျင်လောက်ထက်ကျော်ပြီးတော့လှန်လိုက်တာနဲ့ဖုတ်စပြီးပြုတ်ကြတော့ဒီနေရာမျိုးမှာတော့ဒီ C45 ကိုမမီဘူးပေါ့နော်ဒါမျိုးပုံစံကလူတော်များများတော့မသုံးကြပါဘူးဆိုတော့ပြဿနာတော့အရင်ရှိမယ်လို့မထင်ဘူးပြီးတော့ဒီ hinge mechanism က waterproof ဖြစ်အောင်လဲလုပ်လို့ရတဲ့ပုံမပေါ်ဘူး official IP rating လည်းမပါဘူးဒီတစ်ချက်ကလည်း C45 နဲ့ရှင်လိုက်လို့ရှိရင်အားနေချက်ပြီးတော့ wireless charging အတွက်လည်း receiver coin ထည့်ဖို့အတွက်ကိုနေရာမရှိဘူးဆိုတော့ wireless charging လည်းမပါဘူးကျောဘက်က material ကကျွန်တော်တို့ရထားတဲ့ review နဲ့မှာသူက PU leather အမဲအောင်သုံးထားတာတခြားသောဒီ frosted glass တို့နော် glossy glass တို့အဲ့လို model တွေလည်းရှိတယ်ဒီကိုတော့ purple color frosted glass နဲ့ဟာရဲ့ PU leather နဲ့ဟာရဲ့ပဲဝင်မယ်ဒီ leather black ကတော့ကျွန်တော်တို့စမ်းကင်ကြည့်တဲ့လောက်မှာတော်လေးကိုကင်လို့ကောင်းတယ်ဒီချစ်ရာတွေစင်းရာတွေနဲ့လက်ရပေးတာတွေကိုလည်းအခက်အခဲဆုံးဖြစ်လိမ့်မယ် foldable မှာအဲ့ဒါလည်းရေးကြီးတယ် foldable တွေတော်တော်များများအဲ့လက်ရပုံမှန်ထက်ပိုထင်လေးရှိတယ်ဘာလဲဆိုတော့ဖြန်းချလိုက်မယ်ဆိုလို့ရှိရင်လည်း display ကြီးအကြီးဆိုတော့အဲ့မှာလည်းလက်ရတွေနဲ့အနောက်မှာလည်းလက်ရတွေနဲ့ရှေ့မှာလည်းလက်ရတွေနဲ့ဆိုလို့ရှိရင်ယုံစရာကြီးဖြစ်သွားထားပါတော့နော်နောက်ဘက်ကဒီ camera bump အဲ့ဒါတော့အခုမြင်ရတဲ့အတိုင်းပဲနည်းနည်းလေးပြင်ထွက်နေတာမျိုးရှိတယ်အရင်အထူကြီးလို့လည်းမဟုတ်ပြောင်းသူက camera bump design ကရိုးရိုးရှင်းရှင်းနဲ့ classy looks လေးပဲအဲ့ဒါလည်းမိုက်တယ်ပေါ့နော် minimalist ဖြစ်တယ်ပေါ့ fingerprint button ကိုလည်းသူက power button မှာပဲထည့်ထားတယ်အပေါ်နဲ့အောက်နဲ့မှာ stereo speaker ပါမယ်အတန်ကတခြား stereo speaker တွေပါတဲ့ဖုန်းတွေနဲ့ရှင်လိုက်မယ်ဆိုရင်သူအရင်တော့မကျဲဘူးဒါပေမဲ့ clear ဖြစ်တယ်ပေါ့နော်အတန်အရင်မကျဲတာကလည်းဖုန်းကတော်တော်လေးပါနေတာကြောင့်လည်းဖြစ်ပါလိမ့်မယ်ပြီးတော့ဒီ foldable မှာရမ်းမိုက်တဲ့နောက်ထပ်ရှိသေးတယ်အဲ့ဒါသူ့ရဲ့ weight ဒီဖုန်းကို230 gram နဲ့ရအောင်လုပ်ပေးထားနိုင်တယ်ဆိုတော့ 45 နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်22 gram လောက်ပိုပေါ့တယ် foldable မဟုတ်တဲ့ iPhone 14 Pro Max နဲ့ရှင်မယ်ဆိုရင်တော့မှ9 gram လောက်ပိုပေါ့တယ်15 Pro Max နဲ့တော့ပိုလေးတာပေါ့နော်တိုက်တင်းဖြစ်သွားတော့ဒါပေမဲ့ဗျာနော်မြင်တောင်မြင်ကြည့်14 Pro Max ထက်ပိုပေါ့တယ်တကယ်လဲကျွန်တော်တို့လက်ထဲမှာကန်ရတဲ့ feeling ကဒီ foldable တစ်လုံးကိုကန်ထားရတယ်လို့မျိုးလေးလေးထူထူဖြစ်မနေဘူးပုံမှန်ဖုန်းတစ်လုံးသုံးနေရတဲ့ခံစားချက်မျိုးဘက်ကိုပိုရောက်တယ်ဒါမျိုးဖုန်းတွေများလာလို့ရှိရင် foldable ဖုန်းတွေကိုလူအများစုပိုစိတ်ဝင်စားလှအောင်လို့ဆက်ဆောင်နိုင်လိမ့်မယ်လို့ထင်တယ် mainstream ပေါ်တော့ပိုရောက်လာမယ်ပေါ့နော်ဒါမျိုးဖြစ်လာဖို့အတွက်ကို Honor မှာ battery နည်းပညာအသစ်နော် cooling နည်းပညာအသစ်
antenna နီးပညာအသစ်အဲ့ဒါတွေနဲ့ထောက်ပံ့ပေးထားရတာအဲ့ဒီအစိတ်ပိုင်းတွေကတော်တော်လေးပိုပါသွားစေနိုင်တဲ့နီးပညာတွေပေါ့ကျန်တာတွေကတော့မသိတာပဲမဲ့ဒီလောက်ပါတဲ့ဖုန်းမှာ9000 mAh battery ထည့်ပေးထားနိုင်တာကြီးကတော်တော်ကြီးကိုကျန်းလွန်းတယ်သူက silicon carbon battery ကိုသုံးထားတာဆိုတော့ energy density မှာ 10% လောက်ပေါ့နော်အတိအကျပြောမယ်ဆိုလို့ရှိရင် 9.72% ပိုများလာတယ် battery သီးသန့်အထူကလည်း 2.7 mm ပဲထူတယ်ဆိုတော့ပြောရရင်ဒီနည်းပညာကြောင့် Honor ဖုန်းတွေမှာသူများနဲ့ရှင်လို့ရှိရင်900 mAh 1000 mAh အဲ့လိုပို့ထည့်ထားပေးနိုင်တဲ့သဘော foldable ဘိုးအေး Samsung တော့မှဒီလောက်မပါဘဲနဲ့4400ပဲထည့်ပေးထားနိုင်တယ်အဲကြောင့်မို့လို့ဒီဖုန်းကဒီ foldable ဖုန်းတွေထဲမှာလည်းမဟုတ်ဘူးတခြား flagship တွေနဲ့ရှင်ရင်တော့မှ battery အရန်ခံတဲ့ထဲမှာပါတယ်အတွင်းဘက် display အကြီးနဲ့သုံးတာများတယ်ဆိုရင်တော့တမျိုးပါနော်အဲ့လိုဆိုရင်တော့မှတရက်ကတော့ AC ခံသေးတယ်ဗျာသူရဲ့ cover display အနေနဲ့ကသူသုံးထားတဲ့ 6.43 inches 1080p LTPO ဘန်တော့ပုံမှန် 20:9 ratio ပဲဆိုတော့ကိစ္စတော်တော်များများမှာမဖြတ်မဲနဲ့လည်းသုံးလို့ရတယ်ရုပ်ရှင်ကြည့်တာစာဖတ်တာဒါမှမဟုတ် Dual app နဲ့အလုပ်လုပ်တာမျိုး display ကြီးလိုတဲ့ကိစ္စမျိုးမှမဟုတ်လို့ရှိရင်များသောအားဖြင့်ကအပြင်က display နဲ့ပဲသုံးမှဆိုလဲ fine သေးတာပဲဒါ peak brightness ကလည်း2500 nits ထိရတယ် screen to body ratio ကြီးကလည်းကျန်းတယ်ဘောင်ပြည့်နီးပါပဲဖြန့်လိုက်ရင်တော့ပြောမနေတော့ပေါ့နော်ဒီ display က 7.92 inches ရှိတယ် 10:9 ratio ဆိုတော့4000 ဆန်ဆန်ပေါ့နော်အတွင်းဘက် display က peak brightness 1600 nits ထိပဲရမယ်ဆိုတော့နှစ်ခုစလုံးကို120Hz LTP ကိုသုံးပေးထားတယ်သုံးကြည့်တဲ့အချိန်မှာလည်းဒီ panel နှစ်ခုစလုံးမှာစိတ်မကျေနပ်စရာဘာမှမရှိဘူး Z45 တုန်းကလိုမျိုးပဲတကယ် flagship panel တွေလို့ခံစားရတယ်HDR 10 plus support ရတယ် 100% DCI-P3 coverage ရမယ်အရောင်တွေလည်းစိုးစိုးတောက်နဲ့ကြီးရတာအရသာရှိတယ်အလဲကခေါက်ရိုးကလည်း Z45 နဲ့ရှင်လိုက်လို့ရှိရင်ပိုသေးသွားတယ်လက်နဲ့သွားဆမ်းမိတာမျိုးတော့မှတိတ်မဖြစ်တော့ဘူးပြီးတော့ Honor ရဲ့ထုံးစံတိုင်းပဲ 3840Hz PWM dimming လည်းပါတယ်ဒါကမျက်စိထိကြိတ်တာဘာညာကိုကောက်ွယ်ပေးနိုင်တယ်လို့ပြောထားတာမျိုးရှိတယ်မျက်စိညောင်းတာကတော့တက်တာတယ်ပေါ့နော်အတွင်းဘက် display မှာဘယ်လိုပုံစံမျိုး aspect ratio နဲ့မြင်ကျင်လဲဆိုတော့ setting နဲ့မှာသွားချိန်လို့ရတယ် game တွေမှာလည်းအခုပြထားတဲ့ပုံစံမျိုးမြင်ရမယ် multitasking အတွက်ကို split screen ဒါမှမဟုတ် Windows Mode နဲ့သုံးလို့ရအောင်လည်းလုပ်ပေးထားတယ် split screen မှာသူက app နှစ်ခုရမယ် Windows Mode မှာ app တစ်ခုရဲ့ပေါင်းလိုက်လို့ရှိရင်စုစုပေါင်း3ခုရတယ်ပေါ့နော်ဒီဘိုင်းမှာတိတ်မကြိုက်တာတစ်ခုကသူ့ရဲ့ software experience သူ hardware ကမိုက်တဲ့လောက်ဒီ software မှာကျတော့ရန်ကြီးအားမရဘူးဒါ split screen လောက်ရတာမှာတခြား foldable တွေမှာထက်နည်းနည်းလေးတော့အလုပ်ပိုရှုပ်တယ်mix 43ထက်တော့ပိုတာသေးရလို့ထင်တယ်ပြီးတော့ဘဲညာ horizontal ပဲရတယ်အပေါ်အောက် vertical split မရအောင်ဆိုတော့အပေါ်မှာ YouTube ဖွင့်အောက်မှာ notes မှတ်တာမျိုးအဲ့မျိုးမရအောင်ဘေးလိုက်ကြတော့ video တေးသေးလေးပဲမြင်ရတော့တယ်ဆိုတော့ software update နဲ့ဒါတွေကိုပြင်ပေးမယ်ဆိုရင်တော့ကောင်းမှာပေါ့နော်ဒါပေမဲ့ဒီကောင်တွေက software update အဲ့လိုကောင်းကောင်းရလိမ့်မရှိဘူးဖုန်းကိုတဝက်ခောက်ထားတဲ့ပုံစံမျိုးဒီလိုပုံစံမျိုးကို Honor hover mode လို့ခေါ်တယ်အဲ့ဒီ mode မှာဆိုလို့ရှိရင်အပေါ်ဘက်ကကိုကြည့်နေတဲ့ content ပေါ်ပြီးတော့အောက်ဘက်ခြမ်းက control လုပ်တဲ့ menu တွေပေါ်တယ် hover mode က built-in app တွေအပြင်ကိုဒီ YouTube လိုမျိုး app တွေမျိုးတွေမှာအလုပ်လုပ်တယ်ဆိုတော့အဲ့ဒါလေးကမစိုးဘူးပေါ့နော် performance ကတော့ဘာမှပြောစရာမလိုတခုတော့ရှိတယ်ဒီကောင်ကတရုတ်မှာထွက်ထားတာကြာပြီglobal မိတ်ဆက်တာမကြသေးတာဆိုတော့ Snapdragon 8 Gen 2ဖြစ်နေတယ်မနစ်ကထွက်ထားတဲ့ကောင်ဖြစ်နေတာပေါ့နော်ဒါပေမဲ့8 Gen 2ကလုံလောက်ကောင်းသေးတယ်ဗျာcomplaint တက်ရစရာတော့မရှိသေးပါဘူး cooling ပိုင်းမှာလည်းဒီလောက်ဖုန်းပပလေးကို vapor chamber cooling system ရအောင်ထည့်ပေးထားတယ်လောလောဆယ်မှာအပားဆုံး vapor chamber system လို့ပြောတယ်တကယ်လည်းသူ့ရဲ့ cooling ကမိုက်တယ်ဗျလက်ထဲမှာပူလာတာဘာညာမျိုးမရှိဘူး game ဆိုရင်တော့မှခန်းနွေးဖြစ်အောင်တော့ပဲဆိုတော့ Genshin ဘာညာကို display အကြီးနဲ့ဆောက်မယ်ဆိုလို့ရှိရင်ဆောက်လို့မိုက်တယ်ဒီကောင်က RAM က 16GB နဲ့လာမယ် storage က 512GB နဲ့ Google service ဘာညာပါပြီးသားဆိုတော့အဲ့ဒီဘက်မှာအဆင်ပြေတယ် Okay camera မှာ 50 megapixel main 50 megapixel ultra wide 20 megapixel telephoto ဆိုပြီးတော့3မျိုးပါ50 megapixel main camera မှာရော20 megapixel telephoto မှာရော OIS ပါတယ် tele ကကြတော့ဒီကောင် 2.5x optical zoom 10x hybrid zoom ဒါပေမဲ့အများဆုံး 5x လောက်ထိပဲရိုက်တာတော့ကောင်းတယ်အဲ့ထက်ကြော်လို့ရှိရင်တော့တိတ်သုံးလို့မကောင်း main camera အလင်းရောင်ကောင်းကောင်းရတဲ့အချိန်မှာတော်တော်ကောင်းတယ်ဒီတွေအများကြီးပါပြီးတော့ natural sun နဲ့ color မျိုးထွက်တယ်အပြင်နဲ့နီးစက်တယ်ပေါ့နော်ပြီးတော့သူ့မှာ AI motion sensing ဆိုတာလည်းပါတယ်
အဲ့ဒါဖွင့်ထားပြီးတော့ထောင်ထားလိုက်လို့ရှိရင် तू ကလှုပ်ရှားမှုတိုင်းကိုပုံတပုံချင်းစီရိုက်ပေးမယ်ဥပမာပြေးနေတာဒါမှမဟုတ်လေးပေါ်ခုံနေတဲ့ shot ပညာလိုချင်နေဆိုရင်တော်လေးသုံးဝင်တယ်တကယ်လည်းလုပ်ဖြစ်တယ် shutter speed ကလည်းမြန်တာ ultra wide ကလည်းလိုလိုက်မဟုတ်ဘူးဆိုလို့ရှိရင်အဆင်ပြေတယ်လိုလိုက်မှာတော့ main camera လောင်းနေပဲရိုက်လို့အဆင်ပြေလိမ့်မယ်ဆိုတော့စကားတွေပြောနေတယ် shot ပြီးတော့ test shot လေးတွေပဲချိန်ကြည့်လိုက်selfie camera အတွင်းဘက်ရောအပြင်ဘက်မှာပါစစ်စည်းမြက်ကပဲစပါတယ်တကယ်တော့ဒီ selfie camera တွေနဲ့ရိုက်မဲ့အစား camera app ထဲမှာ selfie ပြောင်းတဲ့ icon လေးကိုဘယ်ဘက်ကို swipe လုပ်လိုက်ပြီးရင် rear camera တွေကို cover display ကနေကြည့်ပြီးတော့ရိုက်လိုက်အဲ့ဒါအများကြီးပုံမိုက်တယ် foldable ကင်နေဘာလို့ selfie camera ကြီးနဲ့ရိုက်မှာလဲvideo ကိုပြောရင်တော့အဲ့ဒါသုံးအောင်မဟုတ်ပါနော်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ Honor Magic V2 ကလက်ရှိအချိန်မှာစတိုင်အကျဆုံးနဲ့ hardware ထဲမှာအကောင်းဆုံးအပါဆုံးအပေါ့ဆုံးသုံးရတာတာမန်ဖုန်းတစ်လုံးနဲ့အတူဆုံးအားနည်းချက်ကတော့ software experience multitasking management မှာဒီတဲ့ပိုကောင်းမှုလိုမယ်ပြီးတော့ဒီလိုမျိုးပါဖို့ဒီလိုမျိုးပေါ့ဖို့အတွက်ကိုသူတို့ပေးဆက်လိုက်ရတာတွေတော့နည်းနည်းတော့များတယ်ရေဆိုမခံတော့တာတော့ wireless charging မရတော့တာတော့အဲ့ဒါကိုလည်းနားလည်ပေးလို့ရတယ်ဆိုပေမဲ့အားနည်းချက်ကတော့အားနည်းချက်ပဲ okay လောလောဆယ်မှာတော့ဒီကောင်ကိုမြန်မာနိုင်ငံတွင်းမှာရောင်းမယ်ဈေးကတော့မသိရသေးဘူး pre-order ကို February လ3ရက်နေ့မှာစပြီးတော့လက်ခံမယ်လို့ပြောတယ်ဆိုတော့ခင်ဗျားရောဒီ Honor Magic video ကိုဘယ်လိုမြင်လဲအောက်က comment တွေမှာမြောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့